ကျွန်တော်ဆိုလိုတာကဒီကနေ့ခရစ်တော်ကြွမွေးထွားခြင်းဆိုတာဘာလဲ။ခရစ်တော်မွေးလာခဲ့တာဟာဘူတန်အတွက်ဖြစ်တယ်။ဘူတန်အတွက်ဖြစ်တယ်။ဘူတန်အတွက်ဘူတန်ရဲ့အသက်တာဟာခရစ်တော်မွေးခဲ့တယ်လား။ဒီမတိုင်းကျွန်တော်နည်းငယ်လောကအကြောင်းကိုလည်းပြောချင်တယ်။ Revelation ထဲမှာယာရေးကျမ်းထဲမှာခရစ်တော်မြင်မြင်ကြွလာတာပေါ့။ယုံကြည်သောသားသမီးတွေကခရစ်တော်မြင်မြင်ကြွလာကိုရွတ်အမြဲတမ်းခေါ်ပ
Carry Jungle. Coming soon, coming soon. Copy. General, any copy that you tell my general, copy the people. Since I am. I'm a damn man that name. I'm here since I'm. Manea, the nea. This is my last set the ending of about your scene. Website tema. ตะดิงกองกองท่านท่านเลยจองลาจองยาไล่တော့บาผิดตะแลตะกบาหาตะคู่ลุ้มโกตုံลุ้มเสียกบาตะคู่ลุ้มตုံลุ้มเสียแหละอลุ้มลุ้มเลยดูอลุ้มไม่ลุ้มไปไอ้มานาเลยดูสิกบาเป็ดตวายมีดาสุนะอาลุ้มเองกบาเป็ดตวายมีดาสุนะส่งส่งนี่นี่ดีโพอะชู อันนั้นอลุบดอมนาได้อธิบดูสู้ยินตรงยกขึ้นมาแต่ตานายบ้องมะสอจอไปเจนอสุโลราตาดีกะเนดีอฉิงกาเจซูดอกาลาเอาซงดอกาลาสุราผิดดออาเกเนเมดเลขนาเปตาชีเนี่ยบาเลยด้วยอาเมนยงจีตูมะตะตรงทุษยาชี เบเนียเบยောက်ยောက်เบเนียเบตั้วตั้วคริสโตตันไลท์อ่ะเตอะแท้มาชื่อคริสโตอ่ะอย่าไปตันไลท์ไล่ได้ครับอาเมนฮาเลลูยาเค้ายาเป็นโรมาโดคาเลยอาเมนเค้ายาเป็นโรมาโดคาเลยตรงทุษยาได้มั้ยสิโซยิงเสียได้มั้ยสิตะชู่หลู่เนี่ย website แท้อินเทอร์เน็ตแท้มาพับไปมาไอ้หลู่เนี่ยอ้าหลู่เนี่ยได้ทีๆ ကျွန်တော်ဆိုလိုတာကဒီကနေ့ကျွန်တော်ပြောချင်တဲ့အချက်ဒီထဲမှာပို့ပို့ကျွန်တော်စကားပြင်ခံကြည့်ကျွန်တော်ဆုံးပြောချင်တယ်ခရစ်တော်ကြွလာမယ်လို့ပရောဖက်ဒီထဲမှာဖျားလူကြီးကပြောခဲ့တယ်ဟေရှာယမှာလည်းပြောတယ်ဒါဝိဒ်ကြီးလည်းထဲမှာစာနာခံကြည့်တယ်ဒီထဲမှာခရစ်တော်အကြောင်းနဲ့ပတ်သက်ပြီးပြောခဲ့အခန်းကြီး 20เมษายนมาเลยเดี๋ยวโอเคคริสต์เจ้าเนี่ยปัจจุบันเดี๋ยวโอเคบาผิดหมดเลยเราคุณน่ะจะเชื่อสู้อามิงลาแท้มิงลาแท้ตัวนั้นโอเคอย่าคิดจังสิเปญาติเห็นรูปพันธุ์สินะคําอามิงลายောက်ผู้พันธุ์สินะหมดมิงลาผิดสิกองจีมิงลาขันษาหมดเอเดนอุ่ยเห็นแท้มามิงลาบ้องยาสว่าจะเจ้าโหเดียวสิ อัตถิสินสิแค่ดาใบแม้ลูดาอาลุอามิงกะลาเทมะคงสิ้นไล่ลูดาอาลุอามิงกะลาเทมะคงสิ้นไล่တော့จรอามิงกะลาแท้เนี่ยมิงกะลาแท้ยောက်โกจรพยาธิเนี่ยอโลรอสิดีอาจารย์อาจารย์มาคิดต่อจั่วล่ะชิ้นผิดเลยสรุปจรจริงๆเลยสรุปชิ้นผิดดาจอกดีมารีสิมาเอลิซาเบธอ่ะเปลี่ยวแค่ละซะ เอลิซาเบธဆိုရယောဟန်ရအမိပဲယောဟန်ရအမိအဲ့ဒီအချိန်မှာယောဟန်ဟာအဲ့ဒီစပစ်ဘိုက်တယ်ချောက်လာရှိတယ်ဒါပေမဲ့ယူဒခက်မှာယူဒအချိန်ယူဒဘယ်လိုပြောမလဲအဲ့ဒီအချိန်ခါမှာယူဒဒီမှာဘာဖြစ်တယ်လဲဆိုတော့ခရစ်တော်ကြွလာမွေးဖွားခြင်းခံမယ်ဆိုပြီးမှတည်ငောင်းကို ดูเรียจาเกจาเกตะดิงกองบาเปียวตะเลกองเกตะมาเปียวเกตะกองเกตะมาก็เปียวตะคริสต์โดมวยพัดชิงคันเลยเนี่ยเอริเชมาลูเรียบาผิดตะเลลูได้อ้าลงมาตู้เอ็งดีตู้ยาดีตู้เนียดีเมงกะรีตายะงะขันดาโกแท้มวยพัดไปซะจอเย็นมวยละละดีอมวยอะนั่นก้าวน่ะขันดาโกเป็นสิ่งแค่ โอ้ซากองก่อนน่ะเปลี่ยนสิ่งแค่บาจิโลคริสต์ก็คันอยู่พอยะตุยคันดาโกเปียมวยพวาตุยะตรุ่นจูโซแค่มีดาสุดายาคริสต์ก็จูโซแค่บะยินตะกาก็จูโซแค่บะยินตะมีดีอาลุงก็จูโซแค่บาจิโลเลยสุนลูดีอ่ายูดาลูดีอ่ะทีนนะก็ เอดิชินบะยินฮาบะยินโลเวจั่วละเมบะยินมีดาสุมาเวจั่วละเมตะเทมีดาสุมาเวจั่วละเมลูก
ပြောရှင်စရာဝမ်းမြောက်စရာတည်မြှောက်ကောင်းကင်တမန်ပြော
တို့တို့လိုကောင်းပဲသူကအဲ့ဒီအရာကိုရာပြီးတဲ့နောက်ပိုင်းမှာသူပဲဝတ်သွားတဲ့တည်းဆိုတော့ယောဟန်ရဲ့အမေအဲလိဇဘက်ရှိကိုသွားခဲ့သွားတဲ့အချိန်မှာအဲလိဇဘက်ကသူ့ကိုမြင်လိုက်တာနဲ့ဘာပြောတယ်လဲဝိညာဉ်နဲ့ချင်းချင်းစကားပြောတဲ့အတွက်ကြောင့်တင်ဟာမိန်းမတကာတို့ထက်မင်္ဂလာရှိတော်မင်္ဂလာဖြစ်မိန်းမတကာတို့ထက်မင်္ဂလာရှိတော်ဒီအထဲရှိတော်သူလည်းမင်္ဂလာရှိတော်တာဟာလေလုယာအာမင်မင်္ဂလာရှိတော်ဒီအထဲမှာရှိတော်သူလည်းမင်္ဂလာရှိတော်သူဖြစ်တယ်ကောင်းကြီးမင်္ဂလာဆိုတာကလောကစီစဉ်မှုအဲ့ဒါကိုအမည်ကိုအမားတို့ညီကိုကောင်းကြီးမင်္ဂလာဆိုလောကစီစဉ်မှုကျွန်တော်အတန်တန်ပြောပြီးဒီမှာလည်းအချိန်ချင်းနဲ့ပြောခိတောတေဆောင်ချင်းဟာခိတောဝန်ထမ်းလွေချင်းအမတမကောင်းရတော့ကောင်းခြင်းမင်္ဂလာဟာလေလုယာအာမင်ဘာဖြစ်လို့သူကိုယ်တိုင်ကောင်းခြင်းမင်္ဂလာဖြစ်နေအာမင်ဟာလေလုယာသူကိုယ်တိုင်ကောင်းခြင်းမင်္ဂလာဖြစ်နေတယ်မာတာအဲလိဇဘက်ကပြောတယ်တင်းဟာကောင်းခြင်းမင်္ဂလာရှိတော့မင်းဖြစ်တယ်ဘာဖြစ်လို့လဲတင်းရဲ့အထဲမှာရှိတော့ကောင်းခြင်းမင်္ဂလာဖြစ်နေဒီကနေ့ကျွန်တော်တို့မာမာရွင်ရွင်ဒီတွေးခေါ်တယ်မာမာရွင်ရွင်ဘလို့အယူအဆနဲ့အသက်ရှင်တတ်တယ်ကျွန်တော်ဒီကနေ့ဆိုတာခရစ်တော်ဆိုတာကျွန်တော်တို့ကောင်းကြီးနေကြလားကောင်းကြီးနေကြလားဖြစ်နေအဲ့ဒီအထဲမှာဘာဖြစ်လို့ဘလို့အမတန်မှရှင်မင်းကြီးမိသားစုတမီးတွေအများကြီးရှိတယ်။ဘာလို့တို့လိုအထင်မှာထိတော့ဖြစ်နေလဲ။ဘာလို့မွေးတဲ့ချိန်မှာလည်းနေရရဆရာမရှိတော့လောက်ကျေပြတ်နေတဲ့လူရပြီ။ထဲမှာအဲ့တဲ့ပြည့်ရှိနေတယ်လူတွေ။ဘာဖြစ်လို့လဲ။ဒါလောက်ကြီးမားတဲ့လူရပြီထဲမှာဘာဖြစ်လို့အဲ့တဲ့ပြည့်ရှိနေလဲ။လူရအတွေ့အကြုံလူရအကြံစီလူရအမြင်မှကိုဘုရားကိုချိုးဖြတ်ခြင်းဟာလေလူရယူရာရီယာဒွေခေါ်ဒီကဘုံလုံးချက်စီးဖြစ်စင်းဒါကြောင့်သူ့အတွက်နေရာမရှိပြီနွားစွက်ထဲမှာဝေးပါချင်းခံရခဲ့တယ်နေချတော့အမတန်မာယုံစရာကောင်းတယ်နွားစွက်ထဲမှာဝေးပါချင်းဘာဖြစ်လို့လဲနေချတော့သူကဲတင်ဖို့ရတဲ့ကြွားလာချင်းဖြစ်တယ်နေချတော့သူဒီကိုကြွားလာကဲတင်ဖို့ရတဲ့နေချတော့နေရမှာဒုက္ခတန်ရဝင်ပါချင်းခံရတယ်အဲ့ဒါဒုက္ခပတ်တော့ဖြစ်တယ်အဲ့ဒါတမာတရားဖြစ်တယ်ကျွန်တော်တို့ကောင်းခြင်းမင်္ဂလာလည်းဖြစ်တယ်တည်င်းကောင်းလည်းဖြစ်ဒီကလေးဘုရားသခင်ကျွန်တော်တို့ကအတန်တန်နေစင်မပြတ်ဒုက္ခပတ်တော်အဖြစ်တည်င်းကောင်းခရစ်တော်ကြွားလာတယ်ခရစ်တော်ဝင်ပါချင်းခံမယ်ဆိုမှနေစင်မပြတ်ခရစ်တော်အဖြစ်ကျွန်တော်တို့ဒုက္ခပတ်တော်အဖြစ်တွင်တည်ခဲ့ပါအတိပေးခဲ့ပါကြောင်ညာခဲ့ပါဟောပြောခဲ့ပါကျွန်တော်တို့ခရစ်တော်ကိုစောင့်ရှောက်ခရစ်တော်ကိုတိုင်ကျွန်တော်ဘုရားသခင်ကိုတိုင်ကျွန်တော်ပြောမှာပဲကောင်းကင်တမန်အစဘုရားသခင်ရဲ့နှုတ်ဘတော်အဖြစ်ကျွန်တော်နေပြီးစနေရဲ့ခရစ်တော်ကိုဝေခွာခြင်းခံတယ်ပြောခဲ့တဲ့အရာကျွန်တော်တို့အမတန်မှာမြတ်တော်တည်ကောင်းရှိတယ်ဒီတည်ကောင်းမှာကျွန်တော်တို့အတွက်ဘာတည်းလဲကောင်းကြီးမင်္ဂလာခံစားတော့တာလို့ညာချစ်ပို့ရတယ်။ဘုရားသခင်ရတယ်လို့ချစ်။ဒါကြောင့်ဒီအချိန်ဒီကာလဒီနေ့ရက်မှာကျွန်တော်တို့အတွက်ခရစ်တော်နဲ့အတူကောင်းကြီးခံစားဖို့ဘုရားသခင်အလိုတော်ပဲ။ဘုရားသခင်အလိုတော်။တခါတလေကြတော့ကိုယ့်ရဲ့အချိန်ကောကိုယ့်ရဲ့အတိုင်းအထွာကိုယ့်ရဲ့အရေးချင်းနဲ့ခရစ်တော်ကိုကြိုဆိုပြီးတော်သူဖြစ်နေတာ။ကိုယ့်ရဲ့အမြင်နဲ့ခရစ်တော်ကိုကြိုဆိုတော်သူဖြစ်တယ်။ကိုယ့်ရဲ့ဆွမ်းအစနဲ့ခရစ်တော်ကိုကြိုဆိုတော်သူဖြစ်မိတလား။စဉ်းစားပါဒီကနေ့။တေချာစဉ်းစားပါ။ကျွန်တော်တို့ယူရမှာကျွန်တော်ဒီနေ့ကြတော့ဟာခါမျိုးနဲ့ Evangelist ကျွန်တော်မတူသေးပဲ။သူဟာခိုင်အကျင်းနဲ့သူ့ကို evangelist အနေနဲ့နေရာတိတ်ကိုသူ့ကိုထွက်လိုက်တယ်။
အဲ့ဒီလူနဲ့ကျွန်တော်တနေ့ကျတော့လက်သွေးပြီးမှဂျွာကိုဘယ်လိုပြောမလဲအဲ့ဘလေးဝါနယ်ဖက်မှာကိုဆက်လို့ဆိုတော့ကျွန်တော်ကိုတိုက်တွန်းတယ်ကျွန်တော်လို့ရအောင်ပြောတယ်တနေ့အတင်းတော်တနေ့ရမှာတွားပြီးမှဘာဆိုတော့အတင်းတော်မရွေးဘူးကျွန်တော်တို့ကချင်းတော်နေသားတွေမှာတော့သူတို့လက်ခတ်တဲ့နေရာတိုင်းဘုကပတ်တော်ကိုဝင်အပ်တဲ့ခါတယ်ဖြစ်နိုင်တယ်ဆိုတပတ်နှစ်ပတ်အချိန်ယူပြီးမှလုပ်ခဲ့အဲ့ဒီအတင်းအုပ်ဆရာမှာတော့အေးကွာတဲ့ငါတို့အတင်းသူတင်းသားတွေကခရစ်တော်ကိုလည်းမခံသေးဘူးခရစ်တော်ကိုမတိကျသေးဘူးသူတို့တော့ကိုယ်စလုပ်ပေးပါကျွန်တော်ကတော့အဟုတ်ထင်နေတာသူကိုယ်တိုင်ကျတော့ခရစ်တော်နဲ့အတူသက်ရှင်တော်တူချင်တယ်ဘယ်ဟုတ်မလဲလုံရင်လုံရင်လုံရင်နဲ့နောက်ဆုံးကျတော့သူကိုယ်တိုင် born again ဖြစ်သွားတယ်အာမင်တခြားလူတွေမဟုတ်သူပြောတာတခြားလူတွေပြောတယ်ဒါပဲနောက်ပိုင်းကျတော့သူကိုယ်တိုင်ပေါက်သွားပေါက်သွားတဲ့ခါကျတော့ तू อ่ะမျက်ရည်မျက်ခွန်းနဲ့ तू อ่ะတက်တည်ခံခဲ့တယ်ဆိုလိုတာကကျွန်တော်တို့ထင်တဲ့အတိုင်းပဲကျွန်တော်တခါတလေဆိုရင်ကျွန်တော်ဆိုလိုတာက तू တော့ခရစ်တော်နှုတ်ကပတ်တော်ကိုလက်ခံတဲ့အခါမှာကြားတဲ့အခါမှာ तू တပါအတွက်လုပ်မဲ့ तू อ่ะလက်ခံခဲ့ तू တပါအတွက်ဆိုမှ तू อ่ะမြင်ခဲ့ဘာနဲ့ तू တလဲဆိုတော့ခရစ်တော်က तू တမန်တော်ကြီးကိုငါ့ကိုဘယ်လိုထင်တယ်လူဒီအောင်ငါ့ကိုဘယ်လိုထင်တယ်လဲလို့ခရစ်တော်ရဲ့သူ့ရဲ့တမန်တော်ကိုမေးတယ်ခရစ်တော်သူ့တမန်တော်ကြီးကလူရဲ့အမည်ဘယ်လိုကောင်းကောင်းနဲ့ပြောတတ်တယ်တချို့လူဒီဟာတဲ့တင်းကို prophet တပါးပါလို့မြင်တယ်တချို့လူတွေကြတော့ Moses လို့ပဲမြင်တယ်တချို့လူတွေကြတော့ Elijah လို့ပဲမြင်ကြတယ်ခရစ်တော်သူတို့နှလုံးသားကိုချင်းမြင်တယ်တင်းတို့ကဟောဘယ်လိုဘသူမှမချိနိုင်ဘာဖြစ်လို့လဲသူတို့ချိသွားပြီလေတင်းတို့ရောဘလုံးမြင်တယ်လဲဒီကောင်ဘသူမှမစမှာဟာဘာဖြစ်လို့လဲသူတို့အမြင်ကြ conscious ဖြစ်နေခရစ်တော်ကိုယ်တိုင်သူတို့ကလည်းရှင်းရှင်းလင်းလင်းမမြင်နိုင်ပေတရုတပါးပဲအာမင်ဟာလေလုယာပေတရုတပါးပဲရောက်တင်းကြတင်းဟာဘုရားသခင်တားတော်စင်မှန်တော့ဘုရားသခင်တားတော်ဖြစ်တယ်ခရစ်တော်ဘာပြန်စကားတို့ပြန်လဲဆိုတင်တိတဲ့အရာလူအသွေးလူအမြင်လူငယ်အဖြစ်တည်တော်မှာလူရဲ့အသွေးသားဖြစ်တည်တော်အရာကိုကောင်းကင်တမန်နဲ့တည်တော်အရာဖြစ်တယ်အာမင်ဟာလေလုယာကောင်းခြင်းမင်္ဂလာနဲ့ပြည့်စုံတော်ဖြစ်တယ်သူကြောက်တယ်ခရစ်တော်တည်မြင်ခြင်းအပြင်ခရစ်တော်ကတုတ်ပြန်သောစကားဟာပါလေတင်းဒီမင်္ဂလာရှိတော်သူဖြစ်တယ်ဟာလေလုယာအာမင်မာရိမာနဲ့တဲ့ထို့ထို့လောက်အောင်ပဲမာသာအဲလိဇဘက်ကလာပြောတယ်တင်းအแทမှာရှိတော်တငယ်ဟာမင်္ဂလာရှိတဲ့အတွက်ကြောင့်တင်းဒီမိန်းမတတာတို့ထက်မင်္ဂလာရှိတော်မိန်းမဖြစ်တယ်ပြောတယ်ဒီကနေ့ကျွန်တော်ရှိရှိဝင်ဝင်ပြောဘူးဒီကနေ့ခရစ်တော်တင်းအแทမှာရှိတယ်တင်ဟာကောင်းကင်တမန်ကပြောဘူးဘသူကပြောခရစ်တော်ကိုယ်တိုင်ကတင်ဟာကောင်းကြီးမင်္ဂလာရှိတော်သူဖြစ်တယ်လို့နှုတ်ကပါတော်ကကျွန်တော်ပြောတယ်ဒီကနေ့တင်မီလာစုအထဲမှာတင်ရဲ့အထဲမှာခရစ်တော်မွေးဖွားလာတေရှာစမ်းစစ်တေရှာကိုယ့်အကိုတွေးခေါ်ပါတေရှာကျမ်းစာနဲ့ကိုယ့်ရဲ့အသက်တာကိုတိုက်ချင်းချင်းကျွန်တော်အဲ့ဒါမှလည်းငယ်ပြောချင်းကျွန်တော်တို့အတဲမှာတကယ်ခရစ်တော်ကိုမွေးဖွားတော်သူဖြစ်ပြီခရစ်တော်နဲ့အတူအသက်ရှင်တော်သူဖြစ်ပြီခရစ်တော်ငါတို့မိသားစုထဲမှာငါတို့အထဲမှာကျွန်တော်တို့အထဲမှာမွေးတော်မွေးချင်းခံတော်ခံပြီးပြီလားလောကရဲ့တုံ့လုပ်ချင်းခံတဲ့ခံအမှန်တရားကြောက်တဲ့စည်ရင်ထဲမှာဒီချင်းဒီကလာကျွန်တော်ခရစ်တော်နဲ့ပတ်သက်တာလောကအရာနဲ့ပြောတယ်2000 now fine ဟာအတီအပေါက်အတီအပြောက်အများဆုံးမှာကဘာမှာအများဆုံးတော့ရပြီလောကလူတွေက scientist တွေအားအဆုံးအချိန်ကာလနဲ့ဖြစ်တယ်သူတို့လက်မခံတာကခရစ်တော်
ริสต์တော်ရဲ့ sign ဆိုတာဒီလိုနားမလဲခရစ်တော်ရဲ့နမိတ်လက္ခဏာဆိုတာဒီလိုနားမလဲအင်တာနက်ထဲမှာကျွန်တော်ဖတ်ဘူးကဘာပြက်မယ်လို့ပြောကြတယ်ကဘာလည်းမပြက်ဘူးအလားကားကောင်းပြီးကောင်းအဲ့ဒါကောဘုရားအဲ့ဒါခရစ်တော်ကျွန်တော်တို့ကိုနမိတ်လက္ခဏာပေးထားတယ်။အာမင်။နမိတ်လက္ခဏာပေးထားတယ်။ဘာဖြစ်လို့လဲ?စိတ်နှလုံးမှာကြောသောသူအတွက်ငါဆိုတဲ့အတားထဲမှာတက်ချင်တဲ့လူအတွက်လောကအရာမပြောမွေ့သောသူအတွက်ဒီချိန်ဒီကာလဟာနောက်ဆုံးသောကာလဆိုပြီးမှကျွန်တော်တို့ warning ပေးထားခြင်းဖြစ်တယ်။အာမင်။ဟာလေလုယ။ဟာလေလုယ။တည်ထားကြပါတတိထားကြရအောင်ကျွန်တော်ဒီချိန်ဒီကာလကျွန်တော်တို့အစိုးရင်တော်ကာလဖြစ်နေဂျေဇုတော်ကာလရောက်ဒီနေသူစိုးရင်ချင်းကာလလည်းဒီအချိန်ကာလပဲခရစ်တော်ကနောက်ဆုံးအချန့်စ်ပေးတာဒီအချိန်ကာလပဲမာသေးသလားဒီအချိန်မောက်မာသေးသလားငါဆိုတဲ့အတန်းနဲ့ကျွန်တော်တို့စိတ်နှလုံးမဖုံးအောင်သေးသလားဒီချိန်ဒီကာလစိုးရင်တော်ကာလဖြစ်နေကျွန်တော်တို့ဒီတာမှာဒီအကြောင်းအရာကိုပြောပြီးဆုံးပါဒီအရာတွေတင်လို့မမွေးခင်ကြတဲ့လူတွေကပြောပြီးဒီအချိန်တိပါမှအထောက်အကူမရှိဘူးထောက်အကူမရှိဘူးသူအလဲမှာမရောက်သေးဘူးဆူနာမီကြလို့ဂျပန်မှာကဘာဖြစ်နေလဲယူရိုမှာဘလောက်ဖြစ်နေလဲကဘာဖြစ်နေလဲကျွန်တော်တို့အရှင်းမပေးချင်ရောက်ရတယ်မတိဘူးမနဲ့ဖြစ်တာတစ်ဖက်ကလူတွေကမမြင်နိုင်အဲ့ဒီမမြင်နိုင်တဲ့ကာလပတ်လုံးမှာကျွန်တော်တို့ကတတိထားဖို့ရတယ်ကျွန်တော်အချိန်မှာခရစ်တော်တန်လိုက်ရှိတယ်ဟာလေလုယာအာမင်ဟာလေလုယာခရစ်တော်တန်လိုက်ကျွန်တော်တို့ရှိမယ်ဆိုရင်တော့ကျွန်တော်အိတ်မအိတ်နေတခုခုပေါ်လာပြီဆိုရင်ကြောက်စရာမလိုဘူးအလုပ်အလုပ်လိုက်ကားပဲမောင်းလိုက်ပြဿနာမရှိဘူးတင်းတယ်။ဘာဆိုတန်လိုက်ဖို့မရှိဘူးလား။ဘောတန်လိုက်ရထွက်လာပြီဆိုရင်တန်လိုက်ရပိုးလိုက်မှာပဲ။အာမင်။ဒါပေမဲ့တန်လိုက်မရှိတဲ့လူတော့ဘောတန်လိုက်နဲ့တွားချင်တယ်မဟုတ်ဘူး။တန်လိုက်ကိုတုံးချောင်းတွားထိုးလိုက်ပါမယ်။အဲ့တော့မှမလိုက်ဘူး။တန်မှလိုက်။အာမင်။တန်မှလိုက်တန်လိုက်။ခရစ်တော်ခရစ်တော်ကိုတိုင်မှလိုက်လို့ရ။ဘာပြောတယ်လဲ။ယောဟန်ခန်းကြီးစင်ကောင်တင်တို့ဤငါ၌ဒီလေငါဤတင်တို့၌ဒီလေကျော်ဟာလေလုယာအာမင်ခရစ်တော်၌ဒီငါတို့ခရစ်တော်၌ကျွန်တော်တို့ဒီမတာလေခရစ်တော်၏ငါတို့၌ဒီလေအဲ့ခရစ်တော်စကားဆက်နွေချင်းခရစ်တော်နဲ့ဆက်နွေချင်းအဲ့ဒီနေရာမှာသူရတဲ့ရှင်ချင်းသူနဲ့တက်ရှင်ချင်းကိုပေါ်ထုတ်ချင်းဖြစ်တယ်။အဲ့ဒီဆာယောဟန်ဆင်ကသူနဲ့အသက်ရှင်ချင်းကိုသူတို့ break နဲ့လုပ်မယ်ဆိုတာသူနဲ့အသက်ရှင်ချင်းအတူတူအသက်ရှင်ချင်းကိုပေါ်ထုတ်ချင်းဖြစ်တယ်။သူနဲ့အသက်ရှင်တယ်ငါတို့လည်းသူနဲ့ရှင်တယ်။သူ eventually တယောက်ပါပြောတယ်လဲဆိုတော့အဲ့ဒီအကြောင်းအရာကိုရှင်းချင်းလေးလေးပြောဖို့တာတက်ဘာပြောတယ်လဲဆိုတော့ငါတို့ဟာတဲ့ဝမ်မြကိုစားပြီးမှဝါအိမ်ထဲမှာနေတယ်။ဝါနေတယ်ငါတို့ထဲမှာရှိတယ်လို့ငါတို့လည်းဝါထဲမှာပြန်နေတယ်။နားတယ်လားမသိဘူး။ဝါအိမ်ဆောက်တဲ့ထဲမှာငါတို့ပြန်နေတယ်။ဝမ်မြကိုကျွန်တော်တို့ပြန်စားတယ်။ငါတို့ထဲမှာဝါရှိတယ်လို့ငါတို့လည်းဝါထဲမှာပြန်နေတယ်။ဟာလေလုယာ။အမတန်မှချီရောက်ဒီထက်စွာနေနေတာပါမရှိတော့ဘူး။ဆုံးလို့ရပါခရစ်တော်ငါတို့အထက်မှာရှိလို့ဆိုတော့ခရစ်တော်အထက်မှာငါတို့လည်းပြန်မြင်လို့ဆိုတော့အာမင်ဟာလေလုယာခရစ်တော်ကျွန်တော်တို့ကအမြဲတမ်းကာပါလို့ဒီနေရာလေးရောက်ရောက်ဒါကြောင့်ငါတို့လည်းဒီလိုမျိုးကွာအမြဲတမ်းဆုတောင်းပြီးခရစ်တော်ကိုစောင့်မယ်ဆိုတော့သူငါ့တင်ပါပဲဒေရှာရတာဒါပေမဲ့ခရစ်တော်အထက်မှာရှိတဲ့လူတွေတော့ဒီလိုစောင့်စီရမှာမဟုတ်ဘူးစောင့်ကြည့်တာဖြစ်နေတယ်ဟာလေလုယာစောင့်ကြည့်တာဖြစ်နေတယ်ဘယ်နေရာပဲတော့ဘယ်နေရာဘာပဲလို့လို့ဆိုလို့လားခရစ်တော်အแทမှာရှိတယ်တော့ခရစ်တော်ကိုစောင့်ကြည့်တာလေထို့သူအတွက် coming soon ဆိုတာက ready ဖြစ်နေတယ်ကျွန်တော်ဒီကနေ့ဆိုလို့လားเนาะ
ြောဆင်တယ်လဲဆိုခရစ်တော်ဒီကနေ့မွေးလာတာကျွန်တော်တို့ကောင်းချီးမင်္ဂလာရစေ။အာမင်။ကောင်းချီးမင်္ဂလာနဲ့ပြည့်ချမ်းတော်သူဖြစ်နိုင်ပြီ။ကောင်းချီးမင်္ဂလာနဲ့ပြည့်ချမ်းတော်သားသမီးများဖြစ်နိုင်ပြီ။ကောင်းချီးမင်္ဂလာခံစားတော်အိမ်ထောင်ကြီးကဆိုဖြစ်နိုင်ပြီ။အာမင်။ကောင်းချီးမင်္ဂလာနဲ့ပြည့်စုံတော်ခံစားတော်အသီးတော်ဖြစ်နိုင်ပြီ။အာမင်။အာမင်။မွေးဖွားခြင်းဖြစ်တယ်ဆိုတာကျွန်တော်ဒီကနေ့ဝေဖန်ခြင်းဖြစ်ပါတယ်။အာမင်။ဒါကြောင့်ဒီကနေ့ခရစ်တော်ဝေးပွားတဲ့နေ့ဟာရက်ညက်တာအတိအကျမဟုတ်ဘူးလေ။ဒီခရစ်တော်လက်ခံတဲ့နေ့ဟာဒီအတွက်ခရစ်စမတ်နေ့ဖြစ်တယ်။ဒီအတွက်ကောင်းခြင်းမင်္ဂလာခံစားတော်နေ့ဖြစ်တယ်။ဒီချိန်ဒီကာလမှာလေဘုရားသခင်အတွက်ဘုရားသခင်ကဒီအတွက်အချိန်ပေးခဲ့ပါတယ်။ဒီအချိန်မှာဒီခရစ်တော်ကိုလက်ခံဆိုတဲ့အတွက်ကောင်းခြင်းခံစားတော်နေ့ကောင်းခြင်းမင်္ဂလာနဲ့ပြည့်စုံတော်နေ့ရဲ့နေ့ကောင်းခြင်းတွေဆိုတာဒီအရောက်ချီတိုင်းပြုပေါ်မှာဘုရားရှင်ရဲ့ကောင်းချီးပေးပါစေ။အာမင်။